ကျေးဇူးရှင်မဟာဗောဓိမြိုင်ဆရာတော်ဘုရားကြီးလက်တလူသာသနာပြုစခန်း၌9 ရက် 6 လ 98 ခုနှစ်နေ့ပိုင်းတွင်ဟောကြားတော်မူသောတရားတော်အဲ့ဒီတတိလေးတစ်လုံးကိုတို့သိသိလို့ရှိရင်ရတယ်ဗျာငွေကုန်ကြီးကြများမှာမများပါဘူးဗျာတို့အရက်ကြီးတော့ဝင်ဆိုးတာတောင်ကျင့်ရသေးတာတို့အရက်လောက်တော့ဝင်ဆိုးလာရင်အရက်လောက်လည်းဝင်မဆိုးပါဘူးဗျာဒါလေးအဲ့တော့ဘယ်အာယုံလေးခံစားကောင်းအာယုံခံစားဆိုးအာယုံခံစားပေါ့ဒီအမှတ်ကလေးနဲ့တွဲပြီးခံစားနေတမ်းပါဟုတ်ကလားဒါခဲရင်လို့လားဗျာဒါမခဲရင်ပါဘူးဗျာအဲ့တော့တို့ဒီတတိလေးကိုပြုစုပြိုးထောင်လို့မှအားကောင်းနေလို့ရှိရင်ဒီတတိကတရားရင်းဝါဒနာကိုလည်းမြုပ်တင်တာမြုပ်ပေတင်တာပေနေပါလေအဲ့တော့တို့ရှိနေတဲ့တရားကိုနေကိုဝါဒနာကိုတို့ပေလို့မရဘူးအဲ့ဒီတတိကပေပြီးလိမ့်မယ်ပြီးတော့ဒုဖြစ်ခြင်းနဲ့သမထဝိပဿနာကိုလည်းအဲ့ဒီတတိကကြီးပြီးပါတို့ယူလို့မရဘူးအဲ့ဒီတတိကပြီးပါပြီးတော့ဒုတိခြင်းနဲ့လူဘဝရောက်တော့ဘုရားခြင်းနဲ့အရိယာတို့ပြီးတိုက်တဲ့အမှန်တရားကိုလည်းအဲ့ဒီတတိကပြီးပါဟုတ်ကလားတတိဒီအလုံးသုံးမျိုးကိုတော့ပါတယ်အဲ့တော့တို့ဒီတတိလေးကိုအမြဲလေ့ကျင့်ပြီးသားမှာဗျဒီတတိတစ်လုံးဟာအလကားမဖြစ်ပါဘူးဗျတို့တစ်ချက်မှလိုက်တာသူတော်ကောင်းတွေကြီးများရဲ့ပြောတိုက်ဆိုရင်တော့အမြတ်တသိန်းရလိုက်တယ်တစ်ချက်မှလိုက်တဲ့အချိန်မှာကိုယ်စိတ်ကိုတသိန်းပိုင်သွားတာဟုတ်ပဲမှန်နေတဲ့ချင်းတို့သိပြီးအဟောင်းနဲ့မတွေးတာဘူးအသိတော့လည်းမလိုက်တာတော့လေအဲ့တော့ဒီတစ်ချက်မှလိုက်တဲ့အချိန်ဟာခိရိတာတစ်ခါငြိမ့်သွားတာတည်ငါနိရောဓလို့တို့သာလို့သုံးတယ်အဲ့တော့ဒီကိရိတာငြိမ်းလို့အေးလို့အငြိမ်းကြားအေးကြားကထွက်လာတဲ့ဒီပฏิပေတော့မှပြတ်တော့မပြတ်တော့တို့မြေကအလွန်အေးလုံးလို့ထွက်လာတဲ့မြေဒီဖြစ်တဲ့ရွှေဟာဘယ်တော့ပြန်ပြတ်တာရှိလို့ဟုတ်ပါဗျာရှိရတို့အေးလုံးလို့ကြားကနေခဲပြီးဖြစ်တဲ့ပရမညာကိုဘယ်တော့ပြတ်တယ်ရှိလို့ရပါဗျာအဲ့တော့ဒီရွှေဒီဘယ်မှာသုံးမလို့သူ့ရဲ့နေတံမိတံကြောင့်သူကြောက်ပြက်သွားတဲ့ချင်းကြမှာသုံးအဲ့ဒီသူကြောက်ပြက်တဲ့အချိန်မရောက်မချင်းရွှေဟာရွှေပဲမြေကြီးပြန်မဖြစ်ဘူးဟုတ်ကလားသူ့ဗရမ ्या ဟောဗရမ ्या ဟာဗရမ ्या ပဲသူဒီအမုံကြီးကြောက်ပြက်ပြီးသွားရင်တော့အဆုံးစီအောင်ဒီပတိတလုံးဟာပါသွားနိုင်မယ်အဲ့တော့တို့မှလိုက်တဲ့ပတိလေးကအလကားဖြစ်သလားဗျာဖြစ်ပါဗျာအမဖြစ်ပါဘူးဗျာတို့ဘုရားရှင်ဘုံတော်အနန္တကံတော်အနန္တဉာဏ်တော်အနန္တတကူတော်အနန္တဆိုတော့ဒါပြီးရုံများနေတယ်အဲ့ဒါဘုရားဖြစ်မှရတာလားတို့ဒီကမှတ်သွားတဲ့တတိနဲ့ဟာတွေမဟုတ်လားရှုမှတ်ခင်ကြီးမှုရှိတဲ့တတိနဲ့ရှုတဲ့ဒါနကဘုံမှာဘုံတော်အနန္တသွားဖြစ်တယ်အဲ့တို့ဒီတတိတွေသွားသုံးနေတာတယ်အဲ့တော့တို့ဒီမှတ်နေတဲ့ရှုမှတ်မှုတတိပါတဲ့ဒါနအဲ့ဒါပါရမီဒါနတို့ပြည်ပြီးကိုလည်းဆုံးလိုက်တယ်လေငါပြည်ပြီးဆိုတဲ့အစွဲကိုလည်းတောက်တယ်တောင်းအဲ့ဒါတတိပါမှတင်တယ်အဲ့ဒါကိုဒါနနဲ့ပါရမီတွဲမိတယ်လို့ခေါ်ရတယ်ပြည်ပြီးကိုလည်းဆုံးလိုက်ပြီကျိုးထုတ်လေသိအစွဲထဲမှာလည်းငါပြည်ပြီးဆိုတဲ့အစွဲကိုတတိတစ်ချက်မှတဲ့ချင်းရှိပြီးလို့လားဗျအဲ့ဒါအစွဲလည်းပယ်လိုက်တာဗျအဲ့ဒါဒါနနဲ့ပါရမီတွဲသွားတာဗျအဲ့ဒီဒါနနဲ့ပါရမီတို့ဒီတတိယမဟုတ်လားအဲ့ဒါကဟိုမှာဒီတတိလေးတွေအစာတတိယပါပြီးတော့သုံးကြည့်အဲ့ဒီတတိတွေသူမိတာကဘုံတော်နန္ဒသွားဖြစ်တာဒီတတိနဲ့ကဘာတသိလေသူချင်းချင်းရတဲ့ဒါနပါရမီကိုမူတည်ထားပြီးရှိတဲ့ပါရမီတွေခြံရံတဲ့ဘုံတော်နန္ဒသွားဖြစ်တယ်ပြီးတော့တို့တတိပါတဲ့သီလတတိပါတဲ့သီလပါသီလပါရမီဖြစ်မှထင်တယ်မှန်ပါဗျာဒီသူသက်တာချင်းသူသာယူချင်းတာကိုကြောင်းလိုက်တာကသီလထင်တယ်မှန်ပါဗျာဒီသူသက်တာလုံးမှုသူသာယူလုံးမှုဖြစ်တဲ့ကြိုက်စိတ်မကြိုက်စိတ်ကိုတတိနဲ့ပယ်လိုက်တာကပါရမီမဟုတ်ဘူးလားမှန်ပါဗျာအဲ့တော့တတိပါတဲ့သီလကဟိုမှာကံတော်နန္ဒသွားဖြစ်တယ်
ဟုတ်ကလားဗျာဒါလည်းတို့တတိယပေးတဲ့ကံတော်နန္ဒမဟုတ်ဘူးလားဒီဒုတိယတီကိုပယ်ပြီးဒုတိယမှုကိုသွားတာလေဟင်အဲ့ဒါတို့ဒီတတိယပေးလိုက်တာပဲမဟုတ်လားဗျာပြီးတော့တို့ညံတော်နန္ဒသွားတယ်ဒီပတိနောက်ကသိနေတဲ့အတိလေးတွေကနေတော့ဟိုမှာညံသွားဖြစ်တာမဟုတ်လားတကူတော်နန္ဒကတို့ဒီမှတ်နေတဲ့တတိလေးကဟိုမှာတကူတော်နန္ဒဖြစ်တာမဟုတ်လားဟင်အတိကတို့ညာနဲ့ဝိပဿနာကိုတာဝန်ယူပြီးပฏิကဟိုတို့သမထကိုတာဝန်ယူတယ်တကုတိတိကိုတာဝန်ယူတယ်ဟုတ်ကလားဗျာဒီအဲ့တော့ဘုံတော်နန္ဒပန်တော်နန္ဒညာတော်နန္ဒတကုတော်နန္ဒတွေကတို့ဒီပฏิလေးတစ်လုံးကပါတာဒီပฏิလေးတစ်လုံးကပါတာတခြားကလာတာမဟုတ်ဘူးအေးညာနာရှင်သခင်ကြီးရဲ့သူတို့ညာနာကြီးတွေနဲ့လိုက်ပတ်တဲ့ဘုံကံညာတကူဒါလည်းဒီပฏิရာပဲတင်တယ်အရိယာသာသမှာရှိနေတဲ့ဘုံကံညာတကူဒီပฏิပဲတင်တယ်တိုင်းတို့ဟောဒီပฏิလေးနဲ့ထောက်ရရင်ဒါမျိုးမဖြစ်နိုင်ဘူးလားဟင်အဲ့တော့တို့ဒီပฏิလေးတစ်လုံးကပါခဲ့တာဩတို့နောက်ဆုံးနိဗ္ဗာန်ဆံမှာဆုံးပါဗျအဲ့တော့ဒီပฏิရလက်ကားဖြစ်မလားဗျာဒီလူဘဝရောက်တုံးလေးယူသွားသားမှာဗျာဟင်တခြားဘဝမှာယူလို့မရပါဘူးဗျဟင်ဒီတိတ်တံဘဝရောက်မှတို့မှတ်ချင်ပါတယ်တို့ရမလားမရဘူးမှားရကောင်းမှန်းကုန်ပြီဟင်တိတ်တံဒီကျမတို့မှားရကောင်းမှန်းကုန်ပြီတော့ဗျာအခုတို့လူဘဝလေးရောက်တော့လေမှားရကောင်းမှန်းလည်းပြီးအောင်သွားပါမှာဘဝလေးတစ်ချက်သွားတယ်တစ်ချက်မှလည်းမြင်လည်းဒါမှဖြစ်ပါဘူးဟင်သွားပါမှာတိုင်းမှာလည်းတတိတစ်ချက်မှပြီးသားတော့မှာလည်းဒါမှဖြစ်ဘူးတစ်ချက်မှလည်းမနေဘူးဟင်အင်းချီလာတလားလေးမဲ့တို့တလားလေးသွားတာတချက်မှပြီးမနာတို့ချီလာတလားလေးသွားတာဟုတ်ကလားဗျတို့တတိယတာဘိုးလေးကိုဒီလောက်ပြီးထားရမယ်ဟင်တို့ဒီတတိပြီးလူဘဝရောက်တော့နာအတုံးချလို့ရတယ်ဆိုတော့ပြီးထားရမယ်ဟုတ်ကလားဗျဟင်အဲ့တော့တို့ဒီတတိလေးရှိနေရင်တို့မှာပါရဲအတိုင်းပြောရမှာပေါ့ဟုတ်လဲဟုတ်ပါတယ်ဟဲ့တတိတံဘဝတရားမှလူတဘဝလာပေါင်းသောတိတံကိုမောဟကပို့တာတယ်ကျက်တိဝတိရပုံမှာမဟုတ်လားတို့ရွာတဲ့ကြတော့ကျက်တိဝတိနဲ့နေတာမဟုတ်လားအဲ့ဒါနွားဟိဒါကျက်ဟိဒါဝက်ဟိဒီပြီးနေနေတာအဲ့တော့တို့ရွာထဲမှာပြောနေတဲ့ကျင့်ရပြီးမှမများအဲ့ဒါမောဟတိအဲ့ဒါတိတံမျိုးတိဟင်အဲ့ဒါအမှန်တိမှမဟုတ်ပဲနဲ့အဲ့တော့ကျက်ကြီးတစ်ကောင်ကိုကင်သွားပဲတို့မေးရင်တော့တို့ဒီနာတော့ကျက်ပြောမှာပေါ့ရှမ်းပြည်သွားမပြောမှာကျက်တော့ကျက်ပဲရှမ်းကရှမ်းလို့ပြောလိုက်လိမ့်မယ်ဟင်လာဦးကြီးတွေသွားပြီးတော့တမျိုးပြောတာဗျဒီကျော်ကြီးတွေသွားပြီးတော့တမျိုးပြောမှာဗျတို့တိုင်းပြည်လေးတင်ယူရီးယားပဲသွားပြီးတော့ဒါပါတုံးဆိုတမျိုးပြောပါဗျဟင်တရုတ်ကြီးသွားပြီးဒါပါတုံးဆိုတမျိုးပြောပါဗျကလည်းဒီရောက်တော့ဟောဗျအဲ့တမျိုးဗျအဲ့တော့ဒါကတော့တို့လူမျိုးနဲ့တို့ဟိုသင်္ကေတလေးနားလည်အောင်လို့ဈာကနေပြီးကြက်လို့အမိပေးထားတာဟင်ဒါဖို့လူမျိုးချင်းချင်းအပေးယူလို့ရအောင်လို့ပြောထားတာလေကြီးတဲ့အဲ့ဒါမှမဟုတ်ဟင်အဲ့တော့အဲ့ဒီအမှားတိတီကတို့သိတာကိုကျေဆွဲသူကချက်ချင်းရောက်ဝယ်ဆွဲသူကဝက်ချင်းရောက်မှာအဲ့ဒါတနည်းပဲဆွဲနေများတော့ဟုတ်ကလားဒီမရဆွဲသားဆွဲအဲ့ဒါအမှားတိလေးကြီးတဲ့ကျေဆွဲဝယ်ဆွဲတို့ပညာတိမောပါကြီးတဲ့ပရမတိတို့မရှိဟုတ်ကလားအဲ့တော့တို့တိရိစ္ဆာန်ဘဝတရားလောက်မှလူတဘောကကောင်းမှုတွေခုပြုထားတာလေးရဲ့တစ်ချက်လာပြီးတော့ကိုမကောင်းမှုတွေအရှင်ကုန်းမှတစ်ခါလာရောက်အဲ့တော့မရောက်ချင်းနေတယ်လူကြီးရောတာဟိုကတိရိစ္ဆာန်ဘဝတွေအရှင်ကုန်းပြီးဆိုမှတယ်ဟင်တိရိစ္ဆာန်ဘဝတွေကိုမလူချင်းလောင်းအောင်ဖြစ်လို့အဲ့ဒီကမောပြီးအရှင်ကုန်းပြီးဆိုမှဒီကုသိုလ်လေးတောင်တဘောလာရတာဆိုတော့လူဘဝရောက်လာတော့လည်းမရောက်ချင်းနဲ့ရောက်တာနဲ့တူပါထိုက်တန်တာရောက်တာလားမရောက်ချင်းလားမရောက်ချင်းပါဗျာအဲ့တော့တို့တိရိစ္ဆာန်ပြည်ကအမူအကျင့်ကြီးကင်းမလားဟင်ကင်းမှုရဟောတို့တိရိစ္ဆာန်ပြည်မှာတော့ငါຢာကကြီးတဲ့ပုဂ္ဂိုလ်ဒီသူ့ຢာကရဲ့အကျင့်တိုင်းຢာကကြီးຢာကအကျင့်ကြီးပဲလိုက်ကျင့်ဟုတ်ကလားအဲຢာကအကျင့်ကြီးလိုက်ကျင့်နေမယ်အဲ့ဒီຢာကအကျင့်ကြီးကျင့်ရင်သူဒီအဲ့ဒီຢာကရဲ့ခံစားမှုအသိပဲရှိတော့တယ်ကျန်တာဘာမှမတော့ဟုတ်ကလားအဲ့တော့တိရိစ္ဆာန်တဘဝကတဘဝဒီအကျင့်အသွဲပါသွားရင်ဝါသနာဟင်အဲ့ဒီຢာကအကျင့်ကြီးတဲ့ကျင့်နေရင်တရားဟုတ်ကလား
အဲ့ဒီຢာကအကျင့်ကျင့်ဖို့ຢာတော့ပဲသိနေရင်ညင်းအဲ့ဒီတရားနဲ့ညင်းပြီးဟိုဘက်ဘဝတွေကိုတောက်လျှောက်ပါသွားလို့ရှိရင်အဲ့ဒါဝါဒနာတော့ခွေးဘဝရောက်တာတော့ຢာကကြီးတဲ့ခွေးကြတော့ညင်းတဲ့ခြုံလေးနဲ့အမီလေးနှောင်းတွေ့ဘူးလားအမီလေးနှောင်းလို့ပြသိမရိုက်လဲသိမဆိုးတတ်ဘူးကြဟင်ຢာကအိုးလေးကြတယ်ဟင်ဒေါသကြီးတဲ့ဟိုတိရစ္ဆာန်မျိုးဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီဘာလို့ဒေါသချင်းကြီးလဲကျင့်တာချစ်ကနေဆိုဒေါသတော့တော့ဘာတွေ့ဟိုတို့ဒေါသဖြစ်ဖို့ရတော့ပဲသူပြီးတော့ခေါင်းနာပြောလဲဟိုကောင်းကြတော့မဟုတ်မကြည့်ဒါသာမကြည့်ဘူးအခုကောင်းကြတယ်နဲ့ထင်တယ်တဲ့ပြောတာပေါ့ဟုတ်တယ်သူကောင်းကြတာမဟုတ်ဘူးလားဟင်အဲ့တော့ဖြစ်ကနေဆိုကောင်းတယ်ဆိုတော့သူမသိဘူးလေဒေါသဖြစ်ဖို့ပဲသူပြီးတော့တယ်အဲ့ဒါကဘဝဆက်ဆက်ကိုဟိုဘဝကိုကူးသွားရဝါဒနာပဲအဲ့ဒါတရားကနေမြင်ကနေဝါဒနာအဲ့တော့ခွေးဖြစ်တာတော့ကျန်တယ်တော့နင်းထားကြည့်ပြီးနဲ့ကြိုက်မလားဟောက်မလားကြီးတဲ့ချင်းဟုတ်ပါဗျာလူပုံနိုင်ရီရောက်သွားတယ်လူနေလေဟုတ်တော့လမ်းတော်ထွက်မယ်ထင်တယ်လမ်းတော်ထွက်လိမ့်မယ်ထင်တယ်ဟုတ်အဲ့တော့ဝါဒနာဟောတရားအားကြီးတော့အကျင့်လုံးလို့ရှိရင်ငင်ဖြစ်သွားတယ်ညင်လို့ရှိရင်ဝါဒနာပဲကူသွားပြီပြီးတော့တို့ကြိုက်ထားလည်းမဟုတ်မကြိုက်ထားလည်းမဟုတ်ဖာတိဖာတာနဲ့နေတဲ့စိတ်နမောမဲ့နမာမဲ့စိတ်ပေါ့လေငေးကြည့်ငေးနိုင်ပေါ့တတိမရှိတဲ့စိတ်ခေါ်မှာပေါ့အဲ့ဒီတုန်းနဲ့နေတဲ့ပုဂ္ဂိုလ်ကလည်းဘာလို့ငေးကြည့်ငေးနိုင်ဘာတော့ကမှလည်းရှိဘူးမလုံတက်လုံးနဲ့ဟုတ်ဗျာမလုံတက်လုံးနဲ့အဲ့တော့သူကဘာလို့သူတက်တာပြီးရောညင်ကဟုတ်ဗျာမလုံတက်လုံးပဲသူများနောက်ကတည်းကဖြစ်လိုက်တာမှာဘယ်တော့မှဥပဒေမလုပ်ဘူးအဲ့ဒါကတော့ဟိုဘဝကူးသွားလို့များအဲ့ဒီအကျင့်တိုင်းအဲ့ဒီအတိတိုင်းပါသွားလို့ရှိရင်ဝါဒနာအဲ့တော့ခွေးကြည့်လဲခွေးမှုပဲဒီဘက်ကနေလှိမ့်ကန်လိုက်တော့ဟိုဘက်ခွေးအိမ်ဟိုဘက်ကလှိမ့်အောင်တော့ဒီဘက်ခွေးအိမ်တွေဗျာတွေ့ဘူးလားဟုတ်ပါလေသိလာကြည့်ပြီးတာပဲအဲ့ဒါဇယိုက်ကြောင့်ငင်းကြောင့်ဝါဒနာဖြစ်တယ်အဲ့တော့တို့ဒိဋ္ဌံကြီးကပါလာတဲ့အဲ့ဒီຢာကဇယိုက်ကိုလူဘဝရောက်တော့တတိအားကောင်းကောင်းနဲ့ပြင်နေရင်တရားကိုသွားတယ်တရားကလူတီတုံးဖြစ်ပြီຢာကဒိဋ္ဌံကြီးကပါတယ်ဖြစ်ပြီအဲ့တော့သူဒီຢာကသိပေါ်တိုင်းသူ့ဟိုတတိနဲ့မအားကောင်းလာလို့ချင်းဟိုပဲတရားကိုသွားဟုတ်ကလားဒေါသကြီးတဲ့အဲ့ဒီဒေါသကိုတတိလေးနဲ့ချိန်ပြီးသုံးနေလို့ချင်းပညာကိုသွားတယ်မကန်ကြီးအာကြီးတွေဟိုပဲပညာသွားတယ်ဟုတ်ကလားမောဟအာကြီးနေတဲ့ပုဂ္ဂိုလ်အဲ့ဒီမောဟကိုတတိလေးနဲ့အသုံးချပေးနေလို့ချင်းဟိုပဲသွားတော့ဝိတ္တဆိုတဲ့အတွေးခေါ်ပညာရှင်ကိုသွားတယ်တထာဘုဒ္ဓပညာရှင်လို့ပါလို့ဆိုတာလေတို့လောကမှာသုံးထားရှိပါတယ်အတွေးခေါ်ပညာရှင်တွေလေအင်းတို့ဝိတ္တကဟိုတို့မောဟကတွေးဝေမုံနေတာလဲမောဟပြီးတော့စိတ်ကြီးတောင်းရင်ရင်မရအတွေးတွေလွန်းနေတာလဲမောဟကိစ္စတစ်ခုကိုခြီလုံးချလို့ရှိနေတာလဲမောဟအဲ့တော့သုံးမုံနေပဲဖြစ်ဖြစ်စိတ်တွေကြီးနေတဲ့စိတ်ပဲဖြစ်ဖြစ်ပြီးတော့ခြီလုံးချတော့စိတ်ပဲဖြစ်ဖြစ်ဒီတတိနဲ့တိုက်ချလိုက်တခုတည်းစိတ်ကိုအမှန်မရနိုင်ဘူးလားအဲ့တော့ဒီမောဟကိုတတိနဲ့အသုံးချလို့ရှိရင်ဟောတို့အတွေးခေါ်ပဲကိုသွားတယ်ဝိတ္တကိုအဲ့တော့တို့တရားရဲ့တို့ပညာရဲ့ဝိတ္တဒီသုံးခုကသူသုံးခုဖြစ်ပြီဘုဘကယာကရဲ့ဒေါသရဲ့မောဟရဲ့အဲ့ဒါတို့ဒိဋ္ဌံကြီးကပါလာတဲ့ဖြစ်ပြီအဲ့ဒါလူဘဝရောက်တုံးလေးလူသားလေးလည်းသားသွားကြဟုတ်ဗျာအခုတော့ပဲနေတော့လူသားသားပြီးကြလားဟောရဒီရွယ်ကြီးတော့လူသားမသားသေးဘူးဆိုရင်ဘာသာနေတော့ဖို့ဒီရွယ်ကြီးတော့လူသားမသားသေးဘူးဆိုအဖို့ဘာသာနေတော့မေးပါဗျာဘာသာနေတော့ဆိုမပြဒီမကြီးရလဲဘုံခုချင်းလေးလူသားမသားသေးဘူးသူလူပြောတာဗျာပြီးပါတယ်ဗျာမဖြေရလို့ပါဖို့ဖြေလိုက်ထီတော့မှာဆိုလို့ဘိုးတော်သူ့ထီမှာဆိုတော့မသိဘူးနဲ့လုံးတော့တာတို့လူဘဝရောက်တာလူသားမသားသေးဘူး
အဲ့တော့တို့ဒီဘုံသာဖြစ်တဲ့ຢာကဒေါသမောဟအဲ့ဒါဘုံသာတွေတို့ကုသနာဘုံသာတွေပဲရှိသေးတယ်ဘုံသာမပါဘူးအဲ့ဒီဘုံသာကိုတတိလေးနဲ့ဒီတတိလေးနဲ့ပြောင်းအောင်ပါဗျာတရားကိုပေလို့ချုပ်လို့လည်းမရပါဘူးဗျာပေလေးချုပ်လေးပူတိုးလေးပါဗျာအောက်ထားလေးအတိုးနဲ့ပေးရလေးလေးပါဗျာချုပ်တီထားလေးအတိုးနဲ့ပေးရလေးလေးပါဗျာအဲ့တော့ဒီတရားကိုညင်ကိုဝါဒနာကိုလည်းတို့ဒီတတိနဲ့ပေးရမှာတတိနဲ့ပေးရတာမဟုတ်ဗျာဒီတတိလေးကအားကောင်းနေပါဗျာသူ့ဟာသူကိုဟိုຢာကနေတရားကြောင်းသွားပါလိမ့်မယ်ဗျာသူမပြောင်းရပါဘူးဗျာဒီတတိလေးအားကောင်းလာရင်သူတရားထိုးပြီးပါလိမ့်ဟုတ်ကလားဒေါသကပညာဗျာဟောဒီတတိလေးကပဲတရားထိုးပြီးပါလိမ့်မယ်ဗျာမောဟကဝိတ္တဗျာဒီတတိလေးကပဲတို့တရားထိုးပြီးပါလိမ့်မယ်အဲ့ဒီခါကျတို့လူသားပါလိမ့်မယ်ဒါအတွက်လည်းတို့ဒီတတိလေးပဲထင်တယ်ဗျာပြီးတော့တို့ဖြစ်ခြင်းနဲ့သမထတို့ဝိပဿနာတို့ဒါလည်းဒီတတိလေးပဲသမထဖြစ်အောင်တို့လုပ်ယူလို့မရဘူးဝိပဿနာဖြစ်ဖို့လည်းတို့လုပ်ယူလို့မရဘူးဟောဒီတတိလေးဗျာမှတ်သားများမှတ်ချင်တာမှတ်ပါဗျာဘယ်မှာကောင်းမရှိဘူးမရှိဘူးတရားတော်ထဲမှာတို့ရုပ်ထားလဲသဘောပဲညတ်ထားလဲသဘောပဲဟုတ်ကလားရုပ်တယ်ညတ်တယ်သွားတို့လူကြီးမှာလူပြောတာပဲခွေးကြီးကြတော့ခွေးလို့ပြောလိမ့်မယ်ထင်တယ်တို့ကမစင်ကိုရုပ်တယ်လို့ပြောတယ်ခွေးကြတော့ရုပ်တယ်လို့ပြောမှာအဲ့တော့တို့ကဒါရုပ်တယ်သွားတို့လူအတုံလုံးလူထုံးတာနဲ့ရုပ်တယ်လို့ပြောတာခွေးကြတော့ခွေးအတုံလုံးနဲ့ရုပ်ထားတယ်လို့ပြောတယ်ဦးမဲတို့ရုပ်ထားလေးသူညတ်ချင်ညတ်နေတယ်တို့ညတ်ထားတွေကသူ့စီကြရုပ်ချင်ရုပ်နေတယ်အဲ့တော့ရုပ်တယ်ညတ်တယ်ဆိုတာတို့ပညာဝဟဟာရကပြောတာပရမတ်မှာရုပ်ထားတယ်မရှိဘူးညတ်ထားတယ်မရှိဘူးမှတ်သားမှာမှတ်ပါဗျာမှတ်လို့တို့ကုနာကအဆိုးညင်ကြောင့်သိုးစရိုက်ကြောင့်သိုးဝါဒနာကြောင့်ထကြွနေတဲ့ကိလေသာတွေညင်သက်သွားတာကိုပဲတမထပြောတာပါအဲ့တော့တရားထုတ်တယ်သွားတို့လက်ရှိရှိတဲ့ညင်ကနေပညာတရားကိုကြောင်းပေးနေရတာရှိတယ်ပဲຢာကကြည့်သူကຢာကဟာနေတရားကနေပညာသွားမှာဒေါသကြည့်သူကတော့ဒါလိုက်ပဲဒေါသကနေပညာတန်းသွားတယ်မောဟကြည့်သူကျတော့မောဟအနေဝိတ္တကနေပညာသွားတယ်တို့သာတော့အနုတ္တိယဘုံလေးကနေပညာဘုံမိကိုကြောင်းတယ်လို့သာဆိုတယ်ဆိုတော့ဘယ်တို့ဒီသိုးတရားကနေတော့ကောင်းစရိုက်ကိုကြောင်းပေးထားတယ်ပညာစရိုက်ကိုပြောင်းပေးလိုက်တာကိုအနုတ္တိယဘုံမိကပညာဘုံမိပညာနယ်မြေကိုပြောင်းပေးလိုက်တယ်လို့ဆိုတယ်ဟုတ်ကလားအဲ့တော့တို့ဒီသမထဆိုတာလေတို့ဒီတတိလေးနဲ့စိုက်ပြီးတော့ဒီတို့ရှိနေတဲ့လက်ရှိဉာဏ်လေးကြောင့်ထကြွနေတဲ့ကြည်နေတာတွေနေသွားတာဟောသွားတာတို့အနေများတဲ့ကြည်ကိုဖန်ခွဲနဲ့ထည့်ပြီးတော့ညီညီတဲ့နေရာကိုတင်ထားလို့ရှင်တစ်ဖြည်းဖြည်းတို့အနေထိုင်ကြတော့ကြည်လေးကြီးလာတာမျိုးကိုပြောတာအနေတော့မကုန်ဘူးနော်အောက်မှာဟိုသွားပြီးဝတ်နေတာပြောတာဟိုကလည်းသမထပါကိလေသာလေးငြိမ်ကြနေတာပြောတာအဲ့ဒီကိလေသာကတို့ဇယိုက်ကြီးဖြစ်တာတယ်ငြိမ်ပြီးဖြစ်တာမဟုတ်ဘူးလားဝါဒနာမီဖြစ်တာမဟုတ်ဘူးလားအဲ့တော့တို့ဒီတို့လက်ရှိရှိတဲ့ဉာဏ်ကိုတတိလေးနဲ့ပြောင်းလိုက်လို့ဟိုဘက်ကိုကောင်းတရားကိုရောက်သွားလို့ရှိရင်ဒီသမထအလိုလိုဖြစ်တာပဲသမထရဲ့လို့ထိုးလုပ်ဖို့လိုသေးတယ်အဲ့ဒီတတိလေးကတခြားမှာပါတတိပါတာတို့မလုပ်ရပါဘူးဗျာတတိလေးစိတ်အားကောင်းနေသမထဖြစ်တာတတိလေးတတ်နေအောင်နာမှဗျာတတ်နေအောင်မှရင်တွေးလည်းမတွေးတာတော့ဗျာအတင်းတော့လည်းပြေးလည်းမပြေးတာတော့ဗျာအဲ့ဒီခါကျဒီစိတ်ကလေးဟိုတရားကပြတ်သွားပြီးတော့ညင်ဝင်ရတော့တာအာယုံအတိတ်တင်မှမရရင်တရားကအတက်မပေါက်တော့ဘူးလေအဲ့ဒါညင်ဝင်သွားတော့တာပေါ့အဲ့လိုတို့သမထလေးစိတ်ကလေးညင်သက်သွားလို့ကိုယ်စိတ်ကလေးကိုယ်ထားတဲ့နေရာရောက်နေပြီကိုယ်မှတ်လို့တဲ့နေရာလေးရောက်နေပြီတတိလေးစိုက်ကြည့်လိုက်ရင်ကိုယ်ခန္ဓာအကြောင်းဖြစ်ပြမြင်တော့တာပဲအဲ့ဒါကိုပဲဝိပဿနာလို့ပြောတာပါဗျဝိပဿနာရဲ့ပဲသူလို့ဖို့လို့သိလားဗျအဲ့မလို့ပါဘူးဗျအဲ့တော့တို့ဒီလိုမှတ်နေတော့တတိလေးတစ်လုံးနဲ့မှတ်တယ်အဲ့တော့တတိလေးတစ်လုံးနဲ့တို့သိုးတရားကနေကောင်းတရားရောက်အောင်တတိလေးနဲ့လေ့ကျင့်နေတာသီလမဟုတ်ဘူးလားသီလရဲ့လို့သူမဟုတ်ပါဘူးအဲ့ဒါကိုသီလသိက္ခာဆိုဒီအမှတ်ကလေးလေ့ကျင့်နေတာဆိုတာအဲ့တော့အမှတ်ကလေးမှတ်လို့တဲ့နေရာဒီနေရင်သမာဓိသိက္ခာမဟုတ်ဘူးလားဗျအဲ့တော့အမှတ်ကလေးဒီမှတ်တဲ့နေရာကိုတီးနေလို့ဒီမှတ်တဲ့အကြောင်းလေးပြီးလာရင်ပညာသိက္ခာမဟုတ်ဘူးလားအဲ့တော့သိက္ခာသုံးပါးဟောတို့ဒီတတိလေးပဲမဟုတ်ဘူးလားဒီတတိလေးနဲ့လေ့ကျင့်နေတာကိုပဲသိက္ခာလို့ပြောတာမဟုတ်ဘူးလားဟုတ်ကလားဗျအဲ့တော့သိက္ခာသုံးသိရဲ့လို့တော့အထူးတက်ဖို့လိုသေးလို့လားဗျ
ဒီတတိလေးပဲမဟုတ်ဘူးလားအဲ့ဒါလေးပဲတို့ဒါလေးပဲမှန်တယ်ဘုပဲလို့ရအဲ့တော့သိစာအားလေးနဲ့သူ့တိုက်အားလေးသိစာအားကောင်းသူ့တိုက်အားလေးသုံးလိုက်သိစာအားကောင်းသူ့တိုက်အားလေးသုံးလိုက်တို့ဟောတနေ့ရွာတွေကလုပ်တဲ့အလုပ်တွေလုပ်သားဂျာလုံးမှပြင်လုပ်သားလဲလုံးမှပြင်လုပ်သားကိုလုပ်ချင်တဲ့အလုပ်တွေလုပ်အဲ့ဒီနေရာမှာတတိလေးမလုပ်အမှတ်ကလေးကိုလေ့ကျင့်ပြီးခဲ့သားမှာဟင်အမှတ်ကလေးနဲ့တွဲပြီးတော့လုပ်ခဲ့သားမှာဟင်အဲ့ဒါကိုတို့အားကစားနဲ့ပြောရင်တော့ခံစစ်ပေါ့စစ်နဲ့ပြောရင်လည်းခံစစ်တို့မြည်ပြီးကိုယ်နေတဲ့ကိုရာသူစိတ်ဝင်မလာအောင်ဒါတော့ပဲသူစစ်မဟုတ်ဘူးကိုယ်အိမ်ကိုတရက်တာကိုညအားတဲ့ကာလကြာနာထိုင်ပြီးအဲ့လိုထိုင်လိုက်တဲ့အချိန်ကျတော့သူ့စစ်ဟင်အဲ့တော့တို့လောကီဥပမာပေးရရင်တော့ခိုင်းစားခြင်းနဲ့နွားအိမ်မှာလက်တဟင်ကျွေးပြီးမွေးထားတယ်လို့ဟင်ခိုင်းစားခြင်းနဲ့နွားနှစ်ဖားကျိုးကလွတ်လိုက်သလားဘယ်လိုလုပ်တော့ဟင်ကျွေးထားတာကဒါမှအချိန်ကြတော့ဟောတပုတ်ကချင်းချက်ချင်းဝင်လာတယ်အဲ့တော့တို့ခိုင်းစားခြင်းနဲ့စိတ်ကလေးတွေနေဒီကပတိလေးနဲ့အဲ့လိုလေးလက်တမွေးပြီးကျွေးထားလို့ချင်းဟောညကြတော့ထိုင်းတာနဲ့ဟောဆက်နေသားတွေကတပူအောင်ဝင်ဟင်လေသားတွေကတပူအောင်ဝင်ပြီမှတ်ထားနေရဒါမလို့နေတော့ပေါလို့ပဲလားနဖားကျိုးကနေနဖားရင်းကနေဖြစ်ထားဟင်ညခိုင်းသားမယ်လို့မှကျိုးကောက်ကင်လိုက်ရတော့ဟင်နိုင်ဝက်နဲ့လည်းနွားကမမိဟင်တနာကြီးနဲ့လည်းမမိနဲ့ဟင်ဒါနဲ့ပဲပြီးနေဗျာဟုတ်ကလားဗျာဒီအဲ့တော့တို့ခိုင်းစားခြင်းနဲ့နွားအိမ်မှာလက်တမွေးပြီးကျွေးထားတယ်လို့ဒီမှာလည်းတတိလေးနေတော့ပြန်ခံပြဗျာအမှကလေးမလို့ရလက်တမွေးထားလိုက်ဗျာဟောညတော့ထိုးသေးခန္ဓာဖြစ်မှုဖြစ်ရာတွေကိုမြင်အောင်ကြည့်ဟုတ်ကလားအဲ့တော့အရှိတိုင်းပြီးလို့ရှိရင်အစွဲရှိဘူးမလားရှိပါဗျာဟင်အရှိတိုင်းပြီးရင်အစွဲမရှိဘူးအစွဲမရှိရင်ညီဦးမလားညီလွတ်တာပဲအဲ့ဒါကိုပဲတို့သာလို့ညီတော်တာလို့ပြောတာဟင်တို့ငါဆွဲလို့ထင်းနေတာမဟုတ်ဘူးလားမှန်ပါဗျာဟင်အမှန်နဲ့တုံတဲ့ပုဂ္ဂိုလ်ကဘာလို့ငါဆွဲနဲ့လုပ်ဟင်ငါမရှိဘူးလို့ဘုရားကဟောတယ်တို့ကဘာလို့ငါမြင်နေငါကြားတယ်ထင်တယ်မှန်ပါဗျာဟင်ဘုရားချင်းကမမြဲဘူးလို့ပြောတယ်တို့ကမြဲနေတယ်ဟင်ပြီးတော့ဘုရားချင်းကကြက်ကြည့်နေတဲ့အတွက်မကောင်းဘူးလို့ပြောတယ်ဟဲ့တို့ကပူချက်ထားနေတဲ့အတွက်တော့ကောင်းတယ်ပဲပြောမှာမှန်ပါဗျာဟုတ်ကလားပြီးတော့ဘုရားရှင်ကအရေးမရအဖမရအနတ္တလို့ပြောတယ်ဟိတို့ကတော့ကိုလှုပ်တာကိုရလိုက်တယ်ပဲထင်နေတာမှန်ပါဗျာဟုတ်ကလားဟိမှန်ပါဗျာအဲ့ဒီအကြောင်းချင်းတာတွေကိုသိရင်မဆွဲတော့အရှိတိုင်းသိရင်မဆွဲတော့အရှိတိုင်းမသိသေးလို့တို့ဆွဲနေတာတဲ့မှန်ပါဗျာအရှိတိုင်းသိရင်မဆွဲတော့နော်မဆွဲရင်မညှိတော့မညှိရင်လွတ်ပြီအဲ့ဒါတို့ညီတော့တာခေါ်တာဗျအမှန်တရားသစ္စာပါဒါပြောတာဗျအဲ့တော့တို့ဒီအမှန်တရားသစ္စာကိုသိဖို့ရတယ်ဒီတတိပဲမဟုတ်ဘူးလားမှန်ပါဗျအဲ့တော့တို့ဒီတတိလေးကိုအမြဲသုံးသပ်မှာတို့ပေါ်ပါကြောင်းတော့ဟင်သုံးနိုင်မှာမလားဟုတ်ပါမလားဟုတ်ပါပါဟင်ဒီတတိကိုမိမလားဟုတ်ကလားဗျဘယ်လောက်မိပြီးတော့ဗျဘယ်လောက်မိနေပြီးတော့ဆိုနည်းနည်းလေးမှမထွက်တော့ဘူးလားနည်းအဲ့ဒီနည်းနည်းလေးလျှောက်ပြလိုက်ရင်နည်းနည်းလေးညားသွားလိမ့်မယ်ထင်တယ်နည်းနည်းလေးတွေညားသွားလိမ့်မယ်ထင်တယ်ဟင်အဲ့တော့မှတ်တဲ့နေရာကြတော့လေတို့စာကားဆိုတဲ့အကြိုက်ကလေးကိုတင်ထားတတိလွတ်တာအကြိုက်နဲ့တူမှလွတ်ထားမကြိုက်တာကတော့မှမဆိုဘူးလို့ရူပံတိတဝါတတိမုတ်တံပိယနိမိတံမနတိကရောတော်တဲ့ပိယနိမိတံမနတိကရောတော်ချစ်တရားတရားလေးလို့နှလုံးသွင်းမှားတော့ကြောင့်ရူပံအသိကိုဒိဋ္ဌဝါနေတဲ့မှာတတိမုတ်တံမှတ်တဲ့တတိဟာလွတ်တတ်တယ်အတန်နဲ့ဒီတိုင်းပဲအတန်လေးအတော်ကောင်းဆိုသွားပြီအဲ့တော့အကြိုက်နဲ့တွေ့ရင်စัจ jat တိထားအဖို့ပဲနဲ့တော့အကြိုက်နဲ့တွေ့ရင်မလုပ်ဘူးလားဟုတ်ဗျာဟင်အကြိုက်နဲ့တွေ့တဲ့အခါတတိလွတ်ထားတယ်ဗျာအဲ့တော့အကြိုက်နဲ့တွေ့ရင်စัจ jat တိထားတတိလွတ်တာပဲကလွတ်တော့အဲ့ဒီအကြိုက်နဲ့တွေ့မှလွတ်ထားအကြိုက်နဲ့တွေ့ရင်လွတ်ပြီးအကြိုက်တွေ့ရင်နောက်ကတို့ဒီလောဘောအထာနာတာနာတိလောဘောဓမ္မနာပတ္တိပါအနာဓမ္မတရာဟောတိယံလောဘောတေတိနရံနဲ့ပါအဲ့ကြိုက်တဲ့ကလေးပေါ်လာလို့ရှိရင်အကြောင်းလည်းပြီးတော့အကျိုးလည်းပြီးတော့မြင်တော့တယ်အကြောင်းလည်းမြင်တော့တယ်ဒီခါမှအဲ့ဒီကြိုက်တဲ့ကလေးပေါ်နေနောက်ကအမိုက်ပေါင်ဆိုတာပေါ်လာပြီကြိုက်တဲ့ပြင်းနေတို့နှလုံးသွေးချင်းရဲသွားဟ
တခါကျနှလုံးသူကြအကြည့်တာမရှိတော့တဲ့အတွက်ဘာမှသုံးသပ်လို့မရတော့ဘာမှသင်္သာလို့မှမရတော့အဲ့ဒီမှာအမောင်ကြီးပေါ်လာလိမ့်မယ်တဲ့အဲ့ဒီအပေါင်းကြီးပေါ်လာတဲ့ချိန်အဲ့ဒီလောဘကပဲအဲ့ဒီလူကိုပြန်နှိမ့်သက်လိမ့်မယ်တဲ့ဟုတ်ကလားသူ့လောဘကသင်္မောသိတုတ်တန်ကြီးလို့သူကိုယ်တိုင်ပေးကြံပြီးမှသူများသွားတော့ဟာတာဟုတ်ဟင်သင်္မောသိတုတ်တန်ကြီးနဲ့လုံတူတဲ့လားဒေါသကသမီးဩကထင်းကြောင်းကြီးနဲ့လုံတူတဲ့ဟုတ်ဟင်သမီးဩကထင်းကြောင်းကြီးကသူကိုယ်တိုင်အလောင်းခံပြီးမှသူများပြင်ပြီးရှို့လာတယ်ဒေါသကလည်းကိုအရင်ချက်ပြီးရတဲ့တခါတည်းမျက်နှာကြီးကိုမဲလို့နေမကြီးကိုနီကြီးလို့ဖြစ်နေဟုတ်လားအဖို့မှန်နေကြည့်ပြီလားဟုတ်ကဲ့ကိုအရင်ဖြတ်ထားတယ်ဒါဖြတ်ပြီးမှဟိုသူများသွားဖြတ်ပြီးလို့ရဒေါသကလည်းကိုအရင်ဖြတ်ပြီးတာဗျဖြတ်ပြီးမှသူများသွားဖြတ်ပြီးလို့ရတာလေဗျဟင်အဲ့တော့ဒီလောဘသိပေါ်လာရင်ဘာမှမတော့ဟင်အဲ့ဒီချိန်မှာတတိလွတ်ထားဟင်အဲ့တော့တို့ဒီတတိလေးနဲ့ပြုတ်ထောက်သူ့ဘဝရောက်တုံးလေတမကလေးပဲမဲ့မခါမထားနဲ့ပေကားရလေတွားရင်ကရပါရင်ကရချိန်နေဖမနေနဲ့ဟင်မိဖို့ကြောင့်လည်းရှင်မိဖို့ကြောင့်လည်းရတယ်တမပဲတင်လေအဲ့တော့ဖေးရရတယ်တမပဲအမှားရတာလို့ရင်းမဲ့ဒီတွားရင်ကရတယ်တမပဲဖျားကြီးကရတဲ့အမှားမဟုတ်ဘူးပေကားရအမှားပဲဟင်ပေကားရဟင်တို့ပိုက်ခံလို့ပေါ့ကွပိုက်ခံလဲတို့အမိုက်ပုံကရတယ်ပိုက်ခံလဲပိုက်သုံးကောင်းတာပဲမဟုတ်ဘူးလားဟင်အိမ်သာပေးရရင်ရောသုံးကောင်းတာပဲဗျဟိုဆိုင်ကရမှာမဟုတ်ပါဘူးဗျဟင်သူများလက်ထက်ကရမှာမဟုတ်ပါဘူးဗျအဲ့ဒီတိုင်တို့ဒီအမှတ်ကလေးတွေတုံးသွားလို့ရှိရင်ဒီအမှတ်ဒီအဖရှိရင်အဖုံရှိလိမ့်မယ်ဒီမှတ်ချက်တစ်ချက်ပြီးနိဗ္ဗာန်ကြမှာဆုံးမယ်ဟုတ်ကလားအဲ့တော့ဒီအမှတ်ကလေးစလိုက်လို့ရှိရင်ဒီအမှတ်အစသည်အဆုံးထိသူပါသွားလိမ့်မယ်တဏှာမဖြစ်ဘူးဟင်အမှားရတံပိုးကိုဒီလောက်ထိသဘောပေါက်ပြီးတော့လူဘဝရောက်တုံးလေးတို့ဒီအမှားကလေးမှားမှာမဟုတ်လားအဲလူဘဝရောက်တုံးလေးမှတ်သွားတန်းတာလေးရနိုင်တယ်များစုဘူးတဲ့ထဲ့သွားဟင်မပြီးသေးခင်မတည်သေးဘူးပြည်ရင်ပြီးလိမ့်မယ်ဟုတ်ကလားဟိခြေလောင်းတော်တွေလည်းပြီးတော့တမကနေခြေရင်းမှတပြည့်သွားတာမဟုတ်ဘူးလားချက်ချင်းကြီးကိုဒီပေါက်တယ်လို့ကောက်ရတယ်လို့ရှိသလားဗျအဲမရှိပါဘူးဗျတို့တော့ဒီမှတ်ချက်ကလေးတစ်ချက်ကအမှတ်နာလာလို့ရှင်သူဒီနိဗ္ဗာန်ကိုဒါလိုက်သွားနိုင်တယ်ဟင်ဒီဘဝမှာသွားတော့ဒီမှတ်ချက်ကလေးတစ်ချက်အမှတ်နာခဲ့ရင်လေနောင်သာသနာမှာဖြစ်ပြီးနောင်ဘဝမှာဖြစ်ပြီးနိဗ္ဗာန်ကိုတန်းသွားနိုင်တယ်တို့ဘုရားရှင်လက်ထက်တုန်းကဗာရာဏသီပြည်မှာယပပတိတာပါအဲ့ဒီယပပတိတာဆိုတို့တက္ကရာမှာညာပြီးနေလိမ့်မယ်ဟိုသူ့သာတာတို့ကနာရှုွက်တူတာလေဘုရားမဖြစ်ခင်ကဟိုညောင်မင်းကြီးအောက်မှာအလောင်းတော်သွားပြီးတော့သူ့ကိုတားသူပြီးတဲ့ယူကစိုးကြီးဆိုပြီးတော့ဟုတ်ကလားသူကအဲ့ဒီညောင်မင်းကြီးသွားပြီးတော့သူ့ပန်နေသူ့သာတာကလည်းတစ်ဖြစ်သမီးဟင်သူနဲ့ဘတ်တူအမျိုးတူလည်းဖြစ်ရပြီးတော့သူနဲ့တို့ပြည်စည်းကနာခြင်းကလည်းအဖင်ရင်းနဲ့တူတာဖြစ်ဟင်အဲ့ဒီတို့သားကိုလည်းသူရပါသေးတဲ့ပြီးတော့သူမွေးတဲ့ကာလသားဦးလေးအဦးဒီသားဖြစ်ပါစေအဲ့ဒါတော့အဲ့ဒီနောင်မင်းကြီးသူ့ပန်ပြီးတော့သူနောက်သူ့ကံအတိုင်းပေါ့ဗျာအဲ့ဒီဗာရာဏသီကြီးကတတိနဲ့တွားလာတာတတိသားနဲ့တွားလာဟင်အဲ့သူသာတာကလေတတိသားနဲ့တွားရပြီးအဲ့ဒီသေနဏီကုန်းကြီးမှာနေသေနဏီကုန်းဆိုတာတခါကြီးတို့ဌာနပင်စီကုန်းကိုဟာမျိုးဟင်ဌာနပင်စီကုန်းဒီရွာတွေရဲ့ခရီးကုန်းမဟုတ်လားအဲ့ဒါကိုဏီကုန်းလို့ခေါ်တို့ဒီတော့ရွာတွေကြတော့တနက်ပုံးလို့ခေါ်လူတွေရသွားရလားဟိုကျုံနေမျိုးတွေနဲ့ကြမှာနခရမြို့လို့တုံးနေဟုတ်ကလားအဲ့ဒီသေနဏီကုန်းကြီးမှာသူအဲ့ဒီဗာရာဏသီတတိသားနဲ့ပေါင်းတင်အဲ့ဒီမှာတားပြောက်ကြအဲ့ဒါနေ့တိုင်းအဲ့ဒီညောင်မင်းကြီးကိုသွားပြီးတော့ဟင်နောက်တော့ဘုရားရှင်ကလည်းတို့ဟိုဥရဝေလာတော်မှာတို့ကိုညင်းသေးတဲ့လက်ရာချင်းကိုကျင့်ရတာနေတော့ဒီကျင့်လဲအဆုံးမလွတ်တဲ့အကျင့်ပဲဆိုပယ်လိုက်အဲ့ဒီမှာတို့ကိုတပြေးပြေးအောက်မှာအာနာပါနသတုဒ္ဒဗာနဲ့အာနာပါနကမ္မဋ္ဌာန်းကျင့်ရင်းနဲ့အဲ့ဒီမှာရခဲ့တဲ့သံသိက္ခူသူသွားပြီးတော့အာရုံပြုဒီနေ့ဟိုယုတ်ကစိုးကြီးကိုထင်ရှားပြနေတယ်ပေါ့ဟင်အရှင်မဟိုသားသူပြီးတဲ့ယုတ်ကစိုးကြီးဆိုပြီးအဲ့ဒီမှာတို့အတပြားသိထိတ်တဲ့ရှုွက်ကြီးလေးအဲ့ဒီရွှေခွေကြီးနဲ့ကနာနုသွားနေကိုအပြစ်ထည့်ပြီးတော့လာလို့လားဘုရားဖြစ်မဟုတ်သေးဘူးဗျရုပ်ကစိုးကြီးဖြစ်နေဗျ
လူလိုက်တာဟင်ဘုရားရှင်ကအဲ့ဒါကို49လောက်သားသူခိကရွှေဘက်ကလည်းဘယ်လောက်ကြီးတယ်မသိဘူး49လောက်ကတစ်လုတ်ကိုထမ်းပြီးလုံးပမာဏရှိတယ်ဟင်ဟုတ်ပြီဒုပဒနဲ့များတော့ဟင်သူတို့ရတော့ကလည်း78တောင်ကိုကွတာမန်လူတယောက်ရဲ့ရအဲ့တော့က6တောင်ကို9ပေအဲ့တော့သူတို့ဆုံးလို့ဟာဟုတ်ပြီလေသူအားလေးတွေကကိုကပါရှိတော့3တောင်တောင်ကြီးတော့ဟုတ်တယ်နဲ့ဖို့ဟင်အဲ့တော့49လို့ထမ်းပြီးလုံးပမာဏရှိတယ်အဲ့ဒါစတော့ရှုကိုကြည့်ကိုဒိဋ္ဌာနဲ့မျောတာတယ်လေဟင်ငါဖျားဖြစ်မယ်ဆိုလို့ချင်းဒီရှုကိုကြည့်ပြီးရေထက်ကူတာဆန်တက်ပါသေးတာနေတဲ့တရားမြင်ပါလေအဲ့တော့ထုံးစံတိုင်းဆိုရင်အောက်ကိုစုံသွားမှာတယ်အခုဆန်တက်သွားတယ်အဲ့တော့ဒီတို့အဋိဋ္ဌံပါရမီတို့မြည်ဒီကမိမိရဲ့အဆင့်ကိုစမ်းတတ်တဲ့လက်နဲ့ဟုတ်ကလားဟင်သစ္စာပါရမီဟောမိမိရဲ့အဆင့်ကိုစမ်းတတ်တဲ့လက်နဲ့မဟုတ်ဘူးလားအဲ့ဒါအဋိဋ္ဌံနဲ့ပြောတာတခါတည်းဆန်တက်သွားအဲ့ဒီမှာတရားပူတိုးသွားတယ်အဲ့ဒီမှာဘောဓိပင်သွားပြီးတော့ကျင့်တာကျင့်ပြီးအောင်ပြီဆိုပါတော့အဲ့ဒီကနေပိဿဝဂ္ဂငါးဦးနဲ့လည်းတွေ့ပြီးဆိုပါတော့ဒါတို့ပြောခဲ့ပြီးသားတွေပါဟင်ဒုတိယသာသနာကအဲ့ဒီသုသာတာယသာတတိတာအဲ့ဒီယတာအဲ့ဒီယတာဟာသုသာတာတတိသမီးရဲ့သားဗျခုနကနာနှုတ်ွက်လူတဲ့အဲ့ဒီသုသာတာမရဲ့သားပြည့်စည်ချမ်းသာတော့အဲ့ဗာရဏသီကြီးမှာသူ့ကိုအဆောက်အဦ3လုံးနဲ့ထားအလောင်းတော်တန်ခဲ့တယ်ပေါ့ຫນွေကြတော့ຫນွေဆောင်ဘူးလေမပူအောင်ပေါ့မိုးကြတော့မအိုက်အောင်ပေါ့ဆောင်းကြတော့မအေးအောင်ပေါ့အဲ့လိုနားမှာသုံးဆောင်နေသူထားပြီးတော့သူရတာကလည်းတူရီရောတထေသမီးနဲ့ရဒီစီရှိသူလိုတန်းသူဟင်အဲ့တော့ဒီစီရှိတယ်ပြီးတော့ဖာနဲ့ဖမိပါများကဒီစီရှိရင်တော့သူတို့ဘာမှမလုပ်အောင်အဲ့တော့တိုက်ပေါ်မှာပဲနေရတယ်ပြီးတဲ့ဖဏကသူများနဲ့မတူတဲ့ရှုဖဏပြရဒီပေါ်မှာသူတို့ဂရီပါရီဦးမှာပေါ်လေသူ့ရဲ့ဘဝပြန်ဟာအမွေးများတောင်ပေါက်နေလို့ဆိုတယ်ဟင်အမွေးများတောင်ပေါက်အဲ့လောက်ထိနူးညံ့ပြီးတော့တို့အတီးမုတ်တွေကခုံးနဲ့နေလဲဒုရိယတွေနဲ့ညလဲဒုရိယတွေနဲ့အဲ့ဒါဒီသူရှုသားနေပြီးတော့သူဒီလောကသိသိမဲ့ခံစားနေတယ်ဘာလို့သူမိဘများကသုံးမကုန်ဆွဲမကုန်ဘူးအဲ့ဒီသားတွေဒီလိုခံစားဖို့ရချွေးမတွေလိုခံစားဖို့ရအတွက်ဟောမိဘတွေကရှားဖွေးကျွေးရတယ်ကွဟုတ်ကလားဟင်သားကြုံသမီးကြုံတာတဏှကြုံလားကြည်ကိုသားလေးကိုမခိုင်းရမပြူရသူတို့ကြတော့ရှားဖွေးရတယ်သူသားသားတို့တဏှမောင်တာတော့ဟင်တတိဆိုတတိလို့လောက်အောင်ပါပဲဒီလောက်ဖြုံးနေရင်ဒီဟိုညာဘက်ကဒီလောက်ထွက်နေရင်ဘယ်ဘက်ကဒီလောက်အဝင်တော့ရှိအောင်ပါပဲမရှိရင်ခန်းသွားမှာပေါ့ဟင်ဘယ်ဘက်ကဒီလောက်ထွက်လို့ရှိရင်ညာဘက်ကဒီလောက်လည်းဝင်အောင်မှာပေါ့မဝင်ခန်းသွားမှာပေါ့အဲ့တော့ဟိုကဒီသားဒီချွေးမတွေဒီလိုခံစားဖို့ရအတွက်မိဘတွေကရှားရတယ်ဟင်ကြုံများကြောက်เสียကောင်းပြီကြုံရင်တော့မရဘူးဟဲ့မကြုံတာကောင်းတယ်ညအကာကြီးကြုံတော့အေးနှုတ်မရကြုံနာပြပဲကြုံနာမှကောင်းရှုပ်ကြုံလည်းမကောင်းနုံကြုံလည်းမကောင်းဟုတ်ကလားဗျအေးအဲ့လောက်ဒုရိယအထိနဲ့သူခံစားနေရတယ်ဒီလိုနဲ့ခံစားတာဗျနောက်သုံးတော့ထားပါတော့ညဒုရိယတွေနဲ့အကတွေခုံတွေနဲ့ဒီညတစ်မျိုးဟိုညတစ်မျိုးဟိုညတစ်မျိုးပေါ့အဲ့လိုခံစားနေရင်မှတည်းတညတော့ဒါတွေနေတိုင်းခံစားနေရတော့ဝက်သားလည်းသားပါများဤတာပဲဘယ်တော့ကောင်းတာဖြစ်ဖြစ်အဆမ်းမှန်တယ်များရိုးမာကြီးတဲ့ပဲအဲ့ဒီအဆမ်းမှန်တယ်များတဏှာကဆန်းတာကိုယ်ဘက်ကဆန်းတာမဟုတ်ဘူးတဏှာမျက်လုံးရှိတဲ့ပုဂ္ဂိုလ်ကဆန်းနေမှာပဲအဲ့ဒီအဆမ်းမှန်တယ်များလည်းရိုးမာကြီးတဲ့ပဲကြက်ကြက်ဆန်းနေကြက်ကြက်ညံညံရိုးလေးပဲဟုတ်ကလားကြက်ကြက်ဆန်းရင်ညံညံရိုးတာထုံးတာမယ်အဲ့တော့သူအဲ့တော့ဓာရီကြီးမှတ်တတ်နဲ့အစောကြီးအိတ်ကျော်သွားဝါလဲဝူကတဲ့ဟာလဲကရမတ်တပေါ့လေတီးတာလဲတီးရမတ်တမှုတ်တာလဲမှုတ်ရမတ်တနဲ့အဲ့ဒီမှာတင်ကြီးမတ်တနဲ့အဲ့ဒီမှာအိတ်ကျော်သွားတယ်တခေါ်ဟောနဲ့အဲ့တော့ဟိုကလည်းပထမတော့တနာရီလောက်တော့ကပြနေမှာပေါ့ဟိုကမှလှုပ်တော့မှဟာသူဟာကြီးတော့အိတ်ကျော်သွားပြီအိတ်ကြောင်ဆိုရဲဆိုတခါတဲ့
봉 뒤에 그 마가래 봉이 빨로 벌리자 응니다 고유가야래 다 네? 이 가이나 그 마래 비 보야 또 가래 그 마가래 오두에 빈신 보 민미리로 라라바바 자자나나 에달리네 두루래 에벼도와라 대초래 하울루래야 대초가 래 고유가야래 대초가 래 아봉기리 토알루래야 응니자 예? 예? တတိရှိတော့နာဟာဖောင်ထားတာတတိမရှိရင်သွားပြီအသေးကောင်နဲ့ဘာထူကိုတတိရှိတော့နေတာတို့ဟာဖောင်ထားလို့ကြည့်ကောင်းကြည့်ပြောရှုပြောဖြစ်နေတာတတိလည်းလွတ်တော့သွားရောဗျတခါတည်းပုတ်ကြီးလေးနဲ့မြင်မကောင်းရှုမကောင်းဒါတော့နေညဖက်နိုင်တော့ကြတော့နိုးရောဗျဟင်အိတ်တုံးကခါမဲ့အိတ်တော့နိုးတော့လည်းခါမဲ့နိုးတာပေါ့ဗျအဲ့တော့ကြည့်တော့ဟောလေဘုံလေးပါတယ်လည်းဒီမှဒီတော့ဖိတ်ငိမ့်နေသင်္ချန်ကုံကြီးတဲ့ရောက်နေတယ်လို့သူထင်တယ်သင်္ချန်ကုံကြီးတဲ့ရောက်နေလို့ကြည့်တော့ဟောတဲ့အလောင်းခေါ်ကြီးတွေနဲ့အလုံးတူဆိုဗျာအသက်မှရှိတော့ပဲကျုံလုံးပက်လက်ကြီးတွေပြီးတော့လည်းဖိတ်ငိမ့်နေတော့သင်္ချန်ကုံကြီးတဲ့သူတယောက်ထဲနေရတယ်လို့လေဗျိုးတဲ့ကြောက်လာတယ်ထိတ်လာတဲ့ဒီလိုပါလို့ဖြစ်တဲ့ဆိုတော့တခုသောဘဝတော်မှာအဲ့ဒီအတုပလိုက်ဖို့ရင်းနဲ့တတိလေးတစ်လုံးထားခဲ့တဲ့တာဝန်အဲ့တတိလေးတစ်ခုပဲရခဲ့ဘူးတဲ့တခုသောဘဝတော်မှာလေဒီဘဝမဟုတ်ဘူးတတိလေးတစ်လုံးများများမဟုတ်ဘူးအဲ့တတိလေးတစ်လုံးနဲ့အဲ့ဒီအတုပကိုမီးရှို့နေတာကိုသွားကြည့်ရင်မှတ်တာနဲ့ဟာကြည်သာသူ့ရှင်စင်တော့ကတော့ဘယ်လိုလေးပေါ့အခုကြည့်လိုက်တာအပီကောင်ဘဝကျတော့ဘာမှမလုပ်နိုင်ဘူးချက်နိုင်မီးရှို့တို့လိုကြီးထင်တယ်ခန်းနေရကြတယ်ဒီတတိလေးတစ်လုံးရခဲ့ဘူးဒါဒီမှာလာပြီးတော့ကြည်သူပြုပြီးတယ်ဟင်တခါတည်းအဲ့ဒီမှာကြောက်သွားသင်္ချိုင်းကုန်ကြီးတဲ့တယောက်ထဲရောက်နေသလိုဘယ်ကြည့်လိုက်ဟိုမှာတုံလုံးပဲတဲ့ကြီးတွေကအလောင်းကောင်ကြီးတွေသာကြလို့အဲ့ဒါကြည့်ပြီးကြောက်သွားတယ်အဲ့ဒီကြောက်ဖိတဲ့သူ့စီမှာအတွေးသိဝင်လာတယ်ငါ့ကိုဝိုင်းပြီးတော့နှိမ့်သက်နေတဲ့ဟာတွေအသင်းနဲ့ပြတာလဲဒါမျက်စိကိုတူကြားရှာလေးနဲ့ရှေ့ခစ်ပေါ့ခုခစ်တော့ကိုပန်းနဲ့ပုတ်နေတယ်လို့ပဲမျက်စိမွေတာဒါကြောင့်တယ်မျက်စိမွေတာကအာယုံပို့တိုက်ခါလုံးမဟုတ်ဘူးလားနားလေးတာကောနှာခေါင်းနာမရတာကောရှားကြည်တပြက်ထားကောကိုကြည်တပြက်ထားကောသူအဲ့ဒါသွားမြင်တယ်သူဒီအသင်အာယုံနေအပန်းအာယုံနေအနာအာယုံနေအတွေ့အာယုံနေနဲ့သူ့ကိုဝိုင်းပြီးတော့ဖြောပြေးနေဟုတ်ကလားဟိအတွေ့မျိုးစုံနေတာတန်ငတ်တက်ဝိုင်းပြီးတော့နှိမ့်ဆက်နေကြတန်ငတ်တက်ကပ်ပြီးတော့ဖြက်နေကြတယ်လို့သူအဲ့လိုသွားမြင်တယ်အဲ့ဒီမှာရင်အကြောက်လွန်တော့ဘာလို့မလို့ပြေးမှာပေါ့အကြောက်တော့ဘယ်လိုပေးနေမှာလားပြေးမှာလားအဲ့ဒါထုံးတာမဲ့အကြောက်တော့ပြေးမှာသူလည်းဥမာဥပါဒုတံဝတ္တဘောဥပါတထံဝတ္တဘောဒါကတို့စာလို့ပြောတာဗမာတို့တော့ငါဝိုင်းပြီးတော့နှိမ့်ဆက်ကုန်ကြပြီးငါကပ်ပြီးတော့ဖြက်စီကုန်ကြပြီးနဲ့အဲ့လိုပါဇက်ကတတွတ်ပြောရင်းနဲ့ထွက်သွားသူကခုနကတတိလေးတစ်ချက်ရဟာကဒီချိန်ပွင့်ရမယ်ချိန်တင်တယ်အဲ့ဒီတတိမျိုးသေးလေးဟာဒီကနေ့အောက်ပြီးတော့ပွင့်ရမယ်ချိန်ဖြစ်တော့အိမ်တကားတွေခြံတကားတွေမြို့တကားတွေအကုန်လုံးပွင့်ပေးရတယ်အဲ့လိုတယောက်တို့သာသနာမှာဒုတိယသာသနာခေါ်မှာပေါ့ဒီသာဘကငါဟုတ်ပြီးတော့လေအဲ့ဒီမှာမိဂရာဝန်တော်ဘက်ကိုသူတန်းပြီးတော့ဗက်ကလည်းတွတ်နဲ့ပေါ့ငါကပ်ပြီးနှိမ့်ဆက်ကုန်ညာပြီးငါဝိုင်းပြီးဖြက်ပြီးကုန်ညာပြီးနဲ့ဒါတွတ်နဲ့ပြောရင်းနဲ့သွားဘုရားရှင်ကလည်းတပါးတဲ့ပညာချောင်းရင်းနဲ့အဲ့ဒီမှာသူ့စောင့်နေတယ်လို့ဖြစ်တာပေါ့ကွအဲ့မှာရတာလာခဲ့နင့်မဖြက်တဲ့နေရာနင့်အဖြက်လွတ်တဲ့နေရာနင့်ကပ်ပြီးနှိမ့်ဆက်တဲ့နေရာလွတ်တဲ့နေရာဖြစ်တဲ့နိဗ္ဗာန်ဆိုတာငါ့ပြင်မှာရှိတယ်အဲ့ဒီနိဗ္ဗာန်ဆိုတဲ့လမ်းကြောင်းလာယူလက်အဲ့လိုပြောအဲ့တော့သူအဲ့ဒါကြားတာနဲ့ဟာငါဝိုင်းပြီးတော့ဖြည့်ဆည်းလို့မဲ့နေရာရှိသေးတယ်အနှိမ့်သက်လို့မဲ့နေရာရှိသေးတယ်အဲ့ဒီနေရာနိဗ္ဗာန်လို့ပြောတယ်ငါအဲ့ဒါသွားပြီးနားထောင်မယ်လို့ပြောတယ်အဲ့ဘုရားရှင်တယောက်တော့အနုပုပိကကထာပြောတာပေါ့ဗျာအဲ့ဒီတရားကိုနားတာနဲ့ဟိုမှာသောတာပန်ဖြစ်တာသောတာပန်ဖြစ်အဲ့နဲ့ပြင်ကမနဲ့ကြတော့လင်းတော့အမေကအခန်းတက်ကြည့်တော့တွေ့ယူအဲ့တော့တောင်းတောက်ပြီလေ
တကယ်ရလိမ့်မယ်နာကိုမြင်းနေတဲ့အဖေဖြစ်သူကမြင်းတယ်အဲ့ဒီသူ့ဖဏကသူများဖဏနဲ့မှတူပဲဟုတ်ကွသူတို့တိကြဖဏတွေဟုတ်ကွပတိမာသေးချာမာတော့ဖဏချီယာကိုကြည့်ပြီးသူ့ဖေကမြင်းနေလိုက်တော့မိကြတော်ရောက်အဲ့တော့ဘုရားရှင်ကတန်းပြီးတော့အဲ့ဒီချိန်တွေ့လိုက်လို့ချင်းသူ့အဖေလည်းတရားရမှာမဟုတ်သူလည်းပဲတရားတက်မှာမဟုတ်ဘူးဆိုပြီးဘုရားရှင်ကသူ့ကိုကွယ်ထားလိုက်တယ်အဲ့တော့ရှင်ဘုရားဒီမှာရတာများမတွေ့ဘူးလားဟိုမေးအေးတွေ့ပါလိမ့်မယ်ဒီနာတွေ့လိမ့်မယ်ခဏထိုင်အောင်အဲ့လိုဆိုပြီးတော့အဲ့ဒီသူ့အဖေတထေးကြီးကိုလည်းဟောဗျာအနုပုပ္ပကကထာဟောရင်မတန်နဲ့တို့ဒါအနုပုပ္ပကကထာကဒါနကောင်းကြောင်းဒါနတဲ့သီလကောင်းကြောင်းတယ်ဒါနကသူများထိုင်တာပြည်ပြီးဆွဲထူတာတယ်သီလကကိုယ်စိတ်ကိုစောင့်ရှောက်တာလေပြီးတော့ကိရိတာကဟိုပြည်စည်းမှာကတ်တာလားစိတ်မှာကတ်တာလားဟေ့တောင်မို့ဒါနတဲ့သီလကညတ်တယ်သီလကစိတ်ကိုစောင့်တာကိုဒါနကသူများပြည်စည်းဆွဲထူတာကိုဟုတ်ကလားပြီးတော့ဒါနကဟိုဝတ္ထုပြည်စည်းဆွဲထူတာကိုသီလတဲ့လူသီလတဲ့နတ်ပြည်ရောက်တာပေါ့နတ်သီလကဘုပြီးသင်ကျဲခြင်းလေအဲ့နတ်သီလတဲ့ဟိုတို့ပါတော့မက်သီလကပိုကောင်းတယ်လေအဲ့ဒီကနေ့နတ်ပြည်ပြင်မဲ့နတ်ပြင်ကပဲပုံသွားနိုင်နေမကြတဲ့ပုဂ္ဂိုလ်ကသူပဲပုံပဲတော့မှသွားရတော့ဟုတ်လေသောတာပတိမဲ့ရောက်တယ်ဆိုသွားရတော့ဟုတ်ကလားအဲ့ဒီသောတာပတိမဲ့တဲ့တော့ကာမအာယုန်တွေကိုပယ်နိုင်တဲ့အနာဂံကပိုကောင်းတယ်လေအချင်းချင်းဖြတ်သိဖို့ရှိတော့ဘူးအဲ့ဒီကာမအာယုန်ကိုပယ်ပြတ်နိုင်တာတဲ့တို့ဘဝကိုပယ်ဖြတ်နေတာပိုကောင်းတယ်လေနိခမနိတန်တာဆိုတဲ့အာယုံအကုန်လုံးကလွတ်ထဖို့ကောင်းဆုံးအဲ့ဒါကိုဘုရားပွင့်ကာသားကဝိနည်းရတယ်ကိုဟောတဲ့နှုတ်ခွန်းသက်စကား6အဲ့ဒါကိုနုပုပ္ပိကကထာလို့ဟောအဲ့ဒါဟောတော့ယတ္တအဖေကအဲ့ဒါနာရင်းနဲ့သောတာပန်ဖြစ်တယ်ယန္တတရုသားကအဲ့ဒါထနာရင်းနဲ့တော့ယာနာဖြစ်သွားပြီအဲ့တော့ဒုတိယသာသနာယတမဟုတ်ဘူးလားပိဿဝကိငါဟုတ်ပြီသူပဲအဲ့ဒီခါကျမှတို့ဘုရားရှင်ကယတတတိကိုတွေ့ခံတယ်အတွေ့ခံပြီးအဲ့ဒီမှာတို့ဟိုဖခင်ကြီးကသူယာနာဖြစ်သွားတော့ဝန်တာတာပေါ့ဗျာအဲ့တော့တို့အိမ်ကိုဆုံးတဲ့ဗျာဘုရားနဲ့သူနဲ့နှစ်ပါးပေါ့အဲ့သူကလည်းအိဘိကုယဟန်ဖြစ်ပြီးဗျာယဟန်တာအိဘိကုဆိုတာယဟန်လာခဲ့လို့ဒီလိုခေါ်တာနဲ့သပင်ကနေကတုံးဖြစ်ဗျာခေါ်ပစိုးအင်းကြီးတွေကနေပြီးတော့ဟောတင်ငန်းနေဖြစ်သွားတို့လိုတပိတ်ဝယ်ဖို့ဘိုကေကြီးကိုတို့ပါလို့ဖို့သပင်ညဖို့ကတုံးတုံးဖို့မလိုဘူးဗျာအိဘိကုဆိုတာဒါတို့ပရိက္ခရာလူဘူးတဲ့ပုဂ္ဂိုလ်များမှာအိဘိကုခေါ်လို့ရတယ်လို့ခေါ်တယ်လူတိုင်းခေါ်လို့မရဘူးတဲ့တို့ဖျားလက်ထက်တုန်းကအိဘိကုခေါ်လို့ရတာ16000နဲ့333လောက်လာရှိတယ်အိဘိကုခေါ်လို့ရဟန္တာဖြစ်တာလေရဟန်းဖြစ်တာလေအဲ့ဒီမှာလေအိဘိကုနဲ့သူတို့နှစ်ပါးပွားရောဗျာအိမ်ရောက်တော့ဟောတော့သူ့ဖခင်ရောသူ့မိခင်ရောသူ့စနီးဟောင်းရောသောတာပန်တည်တယ်နောက်သူ့အကြောင်းပြု၍သူ့ရဲ့တငယ်ချင်းလေးယောက်ဟာဒီတထေးသားဒီလောက်ကြည့်တာတော့သာသနာဝင်တယ်ဆိုဒီသာသနာဟာတာမမဟုတ်ဘူးဆိုတော့လာဆုံးစမ်းအဲ့တော့ဘုရားနဲ့တွေ့တော့ဟောတော့တခါတည်းကြွရောဗျာ9ယောက်တခါသူ့တငယ်ချင်းတထေး55ယောက်ကလည်းဒီလိုပဲဟာဒီရတ္တလူတထေးသားတော်မဲ့သာသနာပေါင်းဝင်နေဆိုတော့ဒီသာသနာဒီတာမန်သာသနာမဖြစ်နိုင်ဘူးဆိုသွားလေးလာအဲ့ဒီသူ့55ယောက်ကလည်းယာနာဖြစ်တော့6စိတ်55ယောက်ရဲ့ဟိုပြတောက်ခင်9ဦးရဲ့လေယာတာရဲ့တငယ်ချင်း4ယောက်ရဲ့9ယောက်သူ့တငယ်ချင်း55ယောက်အဲ့ဒါဒုတိယသာသနာမဟုတ်လားအဲ့ဒါဒုတိယသာသနာပိဿဝဂီပြီးသူတို့ပဲဗျအဲ့ဒီယတသဒုတာယဟန္တာဖြစ်တာဒီတတိလေးတစ်လုံးပဲမဟုတ်ဘူးလားအာတုဘလိုက်ပို့ရင်းနဲ့မြင်ခဲ့တဲ့တတိလေးတစ်လုံးမှာများမဟုတ်ပါဘူးအဲ့ဒါတတိတာဘိုးပါဟုတ်ကလားမှန်ပါဗျာတို့ရောဖြစ်နိုင်မှာမလားတတိလေးတွေအဲ့လိုစုနိုင်မှာမလားဇာတာတတိတာတော့တကောင်ကျော်လောက်လက်နိုးတာဟိုမှာသင်္ကြန်ကိုကြီးတဲ့ဆိုတော့ကိုယုကာကြီးတွေအာတုဘလို့ထင်တဲ့တို့အဖိုးတို့များညနိုးလိုက်ရင်တက္ကမကြီးတွေများတို့ဘယ်လိုထင်လို့ဖို့အိပ်ပျော်နေမှသူကလေးတနာဗျာဘယ်လိုထင်လို့ဖို့နိုးဘူးလားတကောင်ကျော်လောက်နိုးဘူးလားဗျာတကောင်ကျော်လောက်ဘယ်လိုထင်လို့ခွာတင်မိဘူး
မတာမာကြီးလို့ထင်လားဘယ်လိုထင်တော့ဟင်ရတာနဲ့တော့ပုတ္တိကတိပဲနေမှာပါဟင်နည်းနည်းလေးပါဗျာနည်းလေးဟုတ်ကလားဟောတော့3နဲ့4တယ်3နဲ့4တော့ဟွာတယ်တင်တယ်ဘိုးရတာတော့ပုတ္တိကတိဟင်ဟောမှာတကောင်ကျော်ကြီးနိုးဘူးတာဗျာကြည့်ပြီးအာတုပါကြီးလို့ထင်တယ်တို့ဘွားတင်မီများအိမ်ညာလေးများတွေ့ရင်ပုံမယ်ဟင်နေကြည့်ရတာကတစ်မျိုးညကြည့်ရတာကတစ်မျိုးနဲ့နေမို့အဖိုးပဲနေတော့ဟင်အဖိုးနဲ့ရပြရတာတော့ဘွားတင်မီလည်းမျက်နှာမထားတာတော့ဟင်ဟုတ်ကလားဟဲ့အဲ့ဒါတတိလေးပါမှဒီအတိပေါ်တာမဟုတ်ဘူးလားတို့လည်းမြင်နေကြတာပဲညာတော့ဝဲနိုးကြတာပဲဒီအဲ့လိုတတိမကြည့်ခင်လို့ဒီအတိမပေါ်တာဗျအဲ့တော့တတိတစ်လုံးရဲ့တန်ဖို့ကအလကားမထင်ပါနဲ့အဲ့ဒါရတတတိတာတတိလေးအဲ့ဒီတစ်လုံးမရတယ်အဲ့ဒီတစ်လုံးဟာမျိုးသေးဖြစ်လာဒီမျိုးစီဟာဒီမှာပင်ပေါက်တာတင်တယ်ကွဒီမှာပင်ပေါက်ဒီမှာပဲပွင့်ဒီမှာပဲပြီးဒီမှာပဲရင်ဒီမှာပဲမှဲ့သွားတာမဟုတ်ဘူးလားဒီတို့လေလူဘဝရောက်တုံးလေးအဲ့တတိလေးနဲ့မှတ်သွားကြသမ်းပါဟင်လူဘဝရောက်တုံးလေးကိုလူသားလေးစားသွားကြသမ်းပါသားနိုင်မလားလူသားဖို့ဘယ်လောက်စားပြီးတော့လူသားဟုတ်ကလားဝါဝါကြီးလားမစားခြင်းလားကောမပေါ်တန်စားရလားဟုတ်ပါမလားလူဘဝရောက်တုံးလေးဒီတတိယသုံးရတာပဲအဲ့တော့ပဲအာယုံခံစားရုပ်မြတ်မမလွတ်နဲ့အမကလေးနဲ့တွေ့ပြီးခါပါတဏီရောကလာဒီအမတ်သေးသည်တို့အတွက်အသုံးဝင်သွားလိမ့်မယ်ကဲနာကြပါဗျာသာ